င်္ဂလာပါရှင်ဒီနေ့အစီအစဉ်မှာဆွေးနွေးမယ့်အကြောင်းအရာကတော့နောင်တမရအောင်ခွင့်ရလို့ရှောင်းစောင့်ဖို့နေပေါ့နော်ကျွန်တော်စသည်တိုက်တွန်းထားတဲ့အကြောင်းအရာပါလေနောင်တမရအောင်ခွင့်ရကိုရှောင်းဆိုတဲ့အကြောင်းကိုဆွေးနွေးသားမှာဖြစ်ပါတယ်ဒီနေ့အစီအစဉ်မှာဆွေးနွေးပေးမယ့်သူကတော့တရားနဲ့အတူကျွန်တော်နေစုံနိုင်ငံနဲ့ပါဝင်ကိုကြီးတင်ဆက်ဆွေးနွေးတော့မှာဖြစ်ပါတယ်ဟုတ်ကဲ့ရှင်ခုနကကိုနေစုံနိုင်ပြောလိုက်တဲ့အထဲမှာဆိုလို့ရှိရင်ဆောင်ဘုတ်လို့လည်းပြောလိုက်တယ်တောင်ဆန်းဆွကြည်လို့လည်းပြောလိုက်တယ်ဆိုတော့အဲ့ဒီရဲ့အကြောင်းလေးပြောပြပေးပါအောင်ရှင်သူကတော့ဟိုစက်တင်ဘာ17ရက်ကပေါ့နော်ကျွန်တော်ကျမ်းမာရေးဝန်ကြီးဌာနမှာပြည်လုပ်တဲ့ဒီကွင်းရာနဲ့နော်ဒီဆေးရွက်ကြီးဒီပစ္စည်းထိန်းချုပ်ရေးပေါ့နော်အဲ့ဒါကိုမီဒီယာနဲ့တစင်လို့ဆိုတဲ့အခမ်းအနားမှာတောင်ဆန်းဆွကြည်ကနေပြီးတော့သူကတောင်းလာပေးဖို့တယ်တောင်းလာပေးဖို့တယ်အဲ့ဒီထဲမှာသူကမြန်မာပြည်သူတဲ့ခုနှစ်တန်းကျော်နေ့စဉ်ဆွေကြီးထွက်ပစ္စည်းမျိုးစုံပါတဲ့ကွန်ရအောင်သုံးဆွဲနေကြပြီးတော့အဲ့ဒီဆေးရွက်ကြီးကြောင့်နေ့စဉ်ကျွန်တော်တို့သေဆုံးတဲ့လူက6000ကျော်ရှိတယ်။ဒါကြောင့်သူကဒါလေးကမြို့သားကြီးဟိုတာဝန်နဲ့ကျွန်တော်တို့တားမှထိတ်မှဖြစ်မယ်။ဒါကြောင့်နောင်တမရအောင်ကွန်ရကိုရှောင်းဆိုတဲ့သူကအဲ့သုံးဝင်လာတော့အဲ့ဒါလေးပါတာပေါ့နော်။ဟုတ်ကဲ့ရှင်နောင်တမရအောင်ကွန်ရကိုရှောင်းဆိုတော့ဘာဒီနောင်တရသွားစေတက်လေပေါ့နော်ဆိုဟုတ်ကဲ့ဟုတ်ကဲ့အဲ့ဒီအကြောင်းလေးတွေကိုဆွေးနွေးကြရအောင်ဟုတ်ကဲ့ဆိုတော့ကိုနေဆုံးနိုင်ရောကွန်စားလားကျွန်တော်တော့မစားပါဘူးမစားဘူးဟုတ်ကဲ့ရှင်တချို့တွေဒီဟာကိုပြီးခဲ့တဲ့တပတ်ထဲကဒီ issue ကိုတင်ထားလိုက်တဲ့အခါကျတော့ဒီမှာလာပြီးတော့ဆွေးနွေးထားတဲ့သူတွေရှိတယ်ပေါ့နော်နောက်ပြီးတော့တရားတို့ဒီ top to dpp အဖွဲ့သားတွေအပြင်မှာထွက်ပြီးတော့ကြိုက်ထားတာလည်းရှိတယ်ဆိုတော့ဟုတ်ကဲ့နော်ဆိုတော့အားအလေးလေးကိုလည်းဖွင့်ပြမယ်ဆိုတော့ပထမဦးဆုံးအနေနဲ့မန္တလေးတိုင်းပသိမ်ကြီးမြို့ကနေပြီးတော့ဒီဆွေးနွေးထားတဲ့အကြောင်းအရာလေးပေါ့နော်အားအလေးကိုဖတ်ကြားပါမယ်ရှင်ကွန်စားတာမကောင်းမှန်းသိပေမဲ့လို့ဖြတ်လို့မရလို့ကျွန်တော်ကွန်ဆွဲနေပါတယ်အမကြီးတဲ့ကွန်ဖြတ်ချင်ပါတယ်ကွန်ဖြတ်နီးလေးကိုပါတပါတဲ့အကြံပေးစီလိုပါတယ်တဲ့မန္တလေးတိုင်းပသိမ်ကြီးမြို့ကပါခင်ဗျာတဲ့ DPP အဖွဲ့သားတွေအားလုံးကျန်းမာချမ်းသာကြပါစေတဲ့ဆိုတော့ तू ကတော့ဒါကွန်စားတယ်ဒါပေမဲ့လို့ကနကဒေါန်ဆန်းဆွေကြည်ပြောတဲ့အတိုင်းမျိုးသားရေးတာဝန်တရက်အနေနဲ့လောက်ရမှာဖြစ်တဲ့အတွက်ကြောင့်မလို့ तू ကိုယ်တိုင်လည်းဖြတ်ချက်နေဆိုတော့နီလန်းလေးတောင်းနေတယ်ဆိုတော့လောလောဆယ်ကတေတာရောကိုနေစောနိုင်ရောကွန်လဲမစားတဲ့အခါကျတော့ကွန်ဖြတ်ဖို့အတွက်ကိုလည်းလောလောဆယ်အကြံပေးလို့တော့မရဘူးပေါ့နော်ဆိုတော့ဟုတ်ကဲ့ तू ကခုနကကျွန်တော်တို့ပြောတယ်လေနေ့ကဟိုဒီနေ့စဉ်6000ကျော်သေးတယ်ဆိုတဲ့အခါကျတော့တချို့ကအရွယ်မတိုင်မီသိရတာလေဟုတ်ကဲ့ရှင်ဟုတ်ကဲ့ရေမတိုင်မီကျွန်တော်တို့ဘဝဆုံးရတာဆိုတော့နိုင်ငံတွယ်လည်းများစွာဆုံဆုံနေတာလေတဲ့ဟုတ်ကဲ့အဲ့တော့မြန်မာနိုင်ငံမှာလည်းအရွယ်ရောက်ပြီးတဲ့သူမြတ်မှာဆေးရကြီးသုံးဆွဲနေတဲ့ပမာဏကနော်အမျိုးသား43တသမ8ရာခိုင်နှုန်းရှိပြီးအမျိုးသမီးက8တသမ4ရာခိုင်နှုန်းရှိတယ်ဟုတ်ကဲ့အဲ့ဒီထဲမှာဆေးရကြီးသုံးဆွဲခြင်းရဲ့အဓိကအချက်ဖြစ်တဲ့ကွန်းရစားသုံးခြင်းကိုအမျိုးသားတွေက62တသမ2အမျိုးသမီးတွေကျတော့24တသမ1ရာခိုင်နှုန်းစားသုံးနေလို့သူကကြတ်တမိုက်စစ်တမ်းပြောဟုတ်ကဲ့ရှင်ဟုတ်ကဲ့ဆိုတော့အခုဒီ live လွှင့်နေတဲ့အချိန်မှာလာပြီးတော့ရေးသားထားတာရှိပါတယ်ရှင်ဂျီဂျီခင်ကကောင်းလိုက်တာမမရဲ့တဲ့ဆိုတော့ကွန်စားလို့ကောင်းတာလားဒါမှမဟုတ်ဖြတ်ဖို့အတွက်ကိုဒီလိုမျိုးဆွေးနွေးတဲ့အတွက်ကြောင့်မလို့ကောင်းတာလားတော့မသိဘူးပေါ့နော်အဲ့တော့ဟိုကိုနေစုံနိုင်တရာတို့ဒီ top to dpp အဖွဲ့သားတွေဒီအကြောင်းအရာနဲ့ပတ်သက်ပြီးတော့ဒီရန်ကုန်မြို့ထဲမှာပဲလှည့်ပြီးတော့ရိုက်ထားတာရှိတယ်နော်ဆိုတော့အဲ့ဒီအထက်မှာဆိုလို့ရှိရင်ဒီသွားပြီးတော့ရိုက်ကူးတဲ့အချိန်မှာကွန်စားတဲ့သူလည်းတွေ့တယ်မစားတဲ့သူလည်းတွေ့တယ်အဲ့တော့စားတဲ့သူတချို့နောက်မစားတဲ့သူတွေတချို့ရဲ့ comments လေးတွေပေါ့နော်အဲ့ဒါကိုအရင်ဦးဆုံးဖွင့်ပြလိုက်ကြရအောင်နော်ဟုတ်ကဲ့ခင်ဗျာကိုကတော့ငကိုတော့လေသွားဖို့ထားရင်လည်းကွန်စားရင်လည်းလုံးဝသွားဖို့မထတော့ဘူးตัวนี่แหละมันหนกก็တော့အဲ့ကြောင့်မစားပြက်တာငိုပြောလေအဲ့ရထားတာじゃကိုမစားပဲမနေနိုင်ဘူးလေအဲ့လိုပေါ့ငငယ်လေးကမစားဖြစ်တာလို့ပြောရမှာပေါ့အရင်တော့ကတော့တခါတော့စမ်းသေးတယ်ဒါပေမဲ့အဲ့နောက်ပိုင်းမစားဖြစ်တော့ဆယ်တန်းတုန်းကကျွန်တော်ကွန်စားဥပါတယ်အဲ့ဒီကွန်ရဲ့ဆိုချိုးကိုတီးတော့ကျွန်တော်ကွန်မစားတော့ပါဘူးဟုတ်ကဲ့ရှင်ကိုနေစောနိုင်ဒါကတော့ကွန်စားတဲ့သူရဲ့အမြင်ကော तू ကကြတော့ဒီသွားပူပေါက်လို့စားရတယ်ပြီးတော့ဆွဲသွားတယ်ပေါ့ချိုးရတယ်ကျွန်တော်တို့ဒီကျွန်တော်တို့ဆိုပါရှိတယ်လေချိုးရသွားတွေဘာတွေကောင်းခြင်းနဲ့ပိုးတွေဘာတွေကျွန်တော်တို့ရှင်းခြင်းနဲ့ဆိုရင်အရင်တော့ဆွေကြီးငုံတာတော့ရှိတာဟုတ်ကဲ့ဟုတ်ကဲ့သူကဆွေကြီးထဲမှာကွန်ထဲမှာဆွေကြီးထည့်စားပြီးတော့ဟုတ်ကဲ့သူကအဲ့ဒါကိုဖြည့်ရှင်းတာပေါ့နော်ဒါပေမဲ့
နောက်ပိုင်းတော့သွားဖို့ကမစားဘူးဒါပေမဲ့ကွန်းဆွဲပြီးကြံတယ်ကွန်းဆွဲသွားတယ်ဟုတ်ကဲ့အဲ့တော့ဒီမှာလဲဒီကျွန်တော်ကဒီကစရင်ကောက်ထားတဲ့ဟာလေးကိုတစ်ခါပြောပြခြင်းသေးတယ်ဟုတ်ကဲ့ရှင့်အဲ့ခုနကကျွန်မရေကျွန်တော်တို့ဒီဘောတယ်ဝင်းကြီးဌာနနေကောက်ယူတဲ့စရင်တွေအရာတဲ့အသက်ငယ်ရွယ်သူလူငယ်ယောက်ျားလေး21အရာနော်21ရာခိုင်နှုန်းကဆက်လက်တောက်တယ်71ရာခိုင်နှုန်းကစီးရွက်ကြီးပါတယ်ကွန်းရစားတယ်မိန်းကလေး2ရာခိုင်နှုန်းကဆက်လက်တောက်ပြီးတော့နောက်2ရာခိုင်နှုန်းကကွန်းရစားတယ်ဆိုတော့သူတို့ကသိတယ်ဒါကြောင့်ねဆက်လက်နေစီးရွက်ကြီးပါတဲ့ကွန်းရစားသုံးမှုတွေမြန်မာနိုင်ငံမှာတစားတစားမြင့်လာတယ်ပြီးတော့ကျမ်းမာရေးထိခိုက်မှုနဲ့တဲ့အသက်အန္တရာယ်ဖြစ်စေမှုတွေလည်းတိုးလာတယ်ပေါ့နော်ဟုတ်ကဲ့အဲ့ဒါဆိုတော့သူကဒါကကျွန်တော်တို့ဟိုကာကွယ်တားဆီးရမယ်အချိန်မီပေါ့နော်ဆိုပြီးတော့လေကျွန်တော်တို့ဒါဒီနောင်တမရအောင်ကိုရကိုရှောင်းဆိုတဲ့ကျွန်တော်တို့ဆောင်ပုတ်တွေပါတယ်ပေါ်ထွက်ပြီးတော့လောက်ရတာဟုတ်ကဲ့ရှင့်ဒီလိုမျိုးကိုရကိုရှောင်းတဲ့အတွက်ကြောင့်ဆိုပြီးတော့ဓမ္မအေးမင်းဆိုတဲ့အကောင့်ကနေပြီးတော့လာရေးထားတာရှိပါတယ်ရှင့်ဟုတ်ကဲ့တိုင်းပြည်တိုးတက်ဖို့စွမ်းအားအရင်းအမြစ်တွေအရေးမရအဖတ်မရပြုံးတင်းနေတဲ့ကွန်ဆာချင်းရည်ကြီးမှုကိုတိုက်ဖြတ်တာဟာတဲ့ဒီမိုကရေစီလမ်းစဉ်ကိုကူညီပံ့ပိုးပေးရရောက်ပါတယ်တဲ့ဒါအမျိုးသားရေးတာဝန်တရအနေနဲ့လုပ်ရမယ်ဆိုတာကိုသူကထောက်ခံတယ်ဆိုတဲ့သဘောပေါ့နော်ကျွန်တော်တို့နိုင်ငံတော်ရဲ့အတိုင်ပင်ခံပုဂ္ဂိုလ်ပေါ့နော်တပ်ပြီးတိုက်တွန်းထားပါသေးတယ်အထူးသဖြင့်တဲ့လက်ရှိဆက်လက်နေဆွေကြီးကွန်ရသုံးဆွဲချင်းမပြုတ်သေးသည့်73နှစ်အောက်လူငယ်ចောင်းသားចောင်းသူလူငယ်များစတင်သုံးဆွဲခြင်းမပြုတ်ရေးကိုလည်းစူပေါင်းဆောင်ရွက်ကြဖို့ဆိုပြီးတော့ဒါနိုင်ငံတော်အတိုင်းပင်ပုံကောင်နေပဲတိုက်တွန်းထားတာရှိပါသေးတယ်ဟုတ်ကဲ့ရှင်ဘာလို့အဲ့အရွယ်တွေကခုနလိုစလစ်တွေတောက်တဲ့ကိုရီစားကြပါ냐ဆိုလို့ရှိရင်ဒါခုနပြောတဲ့တိုင်းပြည်အတွက်ပို့ပြီးတော့နင့်လာတာပေါ့နော်ဟုတ်ကဲ့ရှင်အဲ့တော့ဒီမှာငိန်ချမ်းသူဆိုတဲ့အကောင့်ကနေပြီးတော့မှန်ပါတယ်ဗျာတဲ့လူတို့ခေါင်းဆောင်ကိုတိုင်းဒီကျမ်းမာရေးသတိပေးချက်ကလေးကိုရေးထားတယ်ဆိုတော့အင်မတန်မှောက်ကိုကြိုဆိုပါတယ်တဲ့ဟုတ်ကဲ့လေးစားသောအဖြစ်ကျွန်တော်လူလူတရာမှာတယောက်လောက်ကွန်ရစာပြတ်တယ်ဆိုလို့ရှိရင်ပဲဒီလူတယောက်အတွက်အကျိုးရှိသွားပါတယ်တဲ့ကျွန်တော်တို့တွေစိုက်ပျိုးရေးလုပ်နေကြတာပါတဲ့ဒါတွေကိုနားလည်ပါတယ်အရွက်စိုက်တယ်ဆိုလို့ရှိရင်အရွက်အနာအဆာမရှိအောင်လို့အတွက်ဆေးဖြန့်ရတယ်နောက်မှုယောဂါတွေဖြစ်စေတတ်တဲ့ပေါ့နော်ရွက်ပုံတွေရွက်ချောက်တွေနောက်အမဲဆက်တွေအရွက်ဝါတွေအဲအဲ့ဒါတွေကိုမဖြစ်အောင်လို့ဆိုပြီးတော့မှုတက်စိတ်ပိုးတက်စိတ်အမျိုးမျိုးဖြန့်ပေးရတယ်တဲ့အဲ့တော့သူကိုယ်တိုင်ကစိုက်ပျိုးရေးသမားဖြစ်တဲ့အတွက်ကြောင့်မလို့ကွန်မစိုက်ပျိုးဘူးပေမဲ့လို့ဒီကွန်စိုက်တဲ့အချိန်မှာလဲဒီလိုမျိုးပစ္စည်းတွေကိုဒီစိုက်ပျိုးရေးသမားတွေတုံးကြမှာပါတဲ့ဒါကြောင့်မလို့ဘေးထွက်ဆိုးကျိုးကတော့အနည်းနဲ့အများအနည်းနဲ့အမြန်ဖြစ်မှာပါပဲတဲ့ဒါကြောင့်မလို့ကွန်စားတာကိုရှောင်ရှားသင့်ပါပြီဆိုပြီးတော့ငိန်ချမ်းသူကလာပြီးတော့ဆွေးနွေးထားပါတယ်ရှင်ရာဇာဆိုးဆိုတဲ့အကောင့်อ่ะဟုတ်ကဲ့ရှင်ကိုရဝါလာတာစနစ်ကျော်ပြီနောင်တမရအောင်ကွန်းဝါချင်းကိုရှောင်းဆိုလို့အမေစကားကိုနားထောင်နေတဲ့အနေနဲ့ရပ်ထားပါတယ်ဟုတ်တသက်လုံးမဝါပဲနေနိုင်မလားဆိုတော့စောင့်ကြည့်ရမယ်သဘောပါပဲမသိတာတဲ့ဒီဒီတစ်ဖွဲ့သားလုံးလဲရှင်လန်းချမ်းပြပါစေအော်ဟုတ်ကဲ့ရှင်အဲ့တော့ဒီနောက်စီစဉ်နေမှာလဲဒီကွန်းရအခုတော့အဲတပတ်တော့ပြတ်သွားပြီတပတ်တော့ရပ်ထားတယ်ဆိုတော့ update လေးပေးဖို့နော်ဟုတ်ကဲ့ရှင်အခုဒီမှာ live လွှင့်နေနေပဲလာပြီးတော့ရေးသားထားတာရှိပါတယ်ရှင် slime zampi အဲသူကတော့ကျွန်တော်တငယ်ချင်းတယောက်ဆိုလို့ရှိရင်ကွန်းရဖြတ်မယ်ဆိုပြီးတော့ကွန်းရဖြတ်နိုင်မှုအတွက်ကွန်းရမဝါဘဲနဲ့မတောက်ဖူးတဲ့ဆလိတ်ကိုပြောင်းတောက်လိုက်တာတဲ့ကွန်းရဆလိတ်ပါဆွဲသွားပြီးမဖြတ်နိုင်တဲ့အခြေအနေကိုဖြစ်နေပါပြီတဲ့ဟုတ်ကဲ့ရှင်အဓိကတော့ခုနကတယောက်ကလည်းမေးတယ်ဒီကွန်းရဖြတ်ဖို့အတွက်နီလန်းနေပြောပါဆိုတော့ဟိုတေရာတို့လည်းနီလန်းတော့မသိဘူးဒါပေမဲ့လို့ကျင်းသေးတာကတော့ကိုတခုခုဖြစ်ချင်တယ်ဆိုလို့ရှင်အဓိကကတော့စိတ်ပဲပေါ့နော်ဟုတ်ကဲ့ခင်ဗျဟုတ်ကဲ့အဲ့တော့ကိုတကယ်ပြတ်ချင်တဲ့စိတ်ရှိတယ်ဆိုလို့ရှင်မရရအောင်ဖြတ်ပါလို့နော်ဒီမှာကျွန်တော်စီမားလိုက်ဒီအောင်မင်းဆိုတဲ့ account ပေါ့နော်ဟုတ်ကဲ့ရှင်ကျွန်တော်ကကွန်းရလုံးဝမစားဘူးတဲ့ဆက်လင်းနေအရွယ်တော့အဖေကွန်းရစားတာအားကြလို့အစုံထည့်ပြီးတော့စားလိုက်တော့မူးသွားပြီးတော့အိမ်ကိုဆက်ဝိုက်လို့လဲပတ်နေတာပဲအဲ့ဒီချိန်ကစယနေ့ထိတဲ့အသေးအနှံကိုမခံနိုင်တော့ဘူးတဲ့နောက်လူငယ်တွေလုံးဝမစားကြပါတဲ့လို့ပြောစီချင်ပါတယ်တဲ့သူကဟုတ်ကဲ့ရှင်ဒီမှာ99ဝေလွင့်အကောင့်ကတော့ကိုရတဲ့မကောက်ဘူးအရက်စလိတ်လဲဒီလိုပါပဲတဲ့ဒီလိုတိုက်ဖြတ်နိုင်မဲ့အစီအစဉ်တွေပြုလုပ်ပရင်ပိုကောင်းပါမယ်တဲ့ဩဟ
ဟုတ်ကဲ့ရှင်ဒီမှာစောတင်ကြီးညွှန်ဆိုတဲ့အကောင့်ကနေပြီးတော့ဒါအမျိုးသမီးပေါ့နော်ဒါပထမဦးဆုံးဒီကွန်ရနဲ့ပတ်သက်ပြီးတော့လာဆွေးနွေးတဲ့အမျိုးသမီးကတော့သူကတော့အဖေနဲ့အမေလည်းကွန်စားကြတယ်တဲ့အာဂတွင်မှုေးတယ်ဆိုပြီးတော့တဲ့ဆိုတော့ကြိုက်တဲ့လူတွေကြတော့လေဒါကိုမှုေးတယ်ဖြစ်မှာပေါ့နော်ဒါတရားဆိုလို့ရှင်ဒါကွန်စားထားတဲ့သူဆိုဘေးနားမှာလာပြီးဆိုအနံ့အောင်မှမခံနိုင်ဘူးငူတာလေဆိုတော့သူတို့မသိရကွန်ကတော့ကျွန်တော်တို့လေနိုင်ငံတော့ဒီအရှိတောင်အဆက်မှာကျွန်တော်တို့ကအတော်တော်စားရလားဒါမှမဟုတ်ပဲအိန္ဒိယပဲအများဆုံးစားသလားတော့မသိဘူးပေါ့နော်ဒါပေမဲ့ဟိုအရင်တော့ကွန်စားတယ်ဆိုတာကဒီထုံးလေးရယ်ကျွန်တော်တို့ကွန်သီးလေးနှစ်စိတ်လောက်ရယ်နောက်ဒီစရကြီးဆေးဝါပေါ့နော်အဲ့ဒါလေးနဲ့စားကြတယ်အများဆုံးနဲ့စားရဆိုမဲ့စားရဆိုတယ်သူကငုံထားတာဗျဟုတ်ကဲ့ဒါခုနောက်ပိုင်းကျတော့စရကြီးထဲမှာခုနပြောတဲ့လေဒီကျွန်တော်တို့ဒီမျိုးစုံနော်ဘာလဲမှုေးတာတွေရောခြိုက်တာတွေရောပိုမူးစေတာရောပိုအရသာကောင်းတာရောစိရကြီးနဲ့ရောပြီးလောက်ကြတဲ့အခါမှာတချို့ကဒါတို့ဆေးတွေပါလာပါလာပြီပါလာတဲ့အခါမှာအဲ့မှာခုနကပြောတဲ့ green cancer နော်အချားပေါ့နော်ဟိုဒီသွားနဲ့ပတ်သက်တဲ့နော်အဲ့လိုမျိုးတွေဖြစ်လာကြတာအဲ့ဒါကြောင့်လဲဒီလိုမျိုးကိုကကျန်းမာရေးအသိနဲ့လောက်ရတာပေါ့နော်ဟုတ်ကဲ့ရှင့်ဟုတ်ကဲ့ဆိုတော့ဒီကွန်ရစားတဲ့အတွက်ကြောင့်မလို့ကျမကြီးအသိနဲ့တင်မဟုတ်ဘူးပေါ့နော်ဒီမှာကိုမျိုးဆိုတဲ့အကောင့်ကနေပြီးတော့လာဆွေးနွေးထားတာလေးရှိပါတယ်ရှင့်အဲ့ဒါကတော့ကွန်ရစားတဲ့အတွက်ကြောင့်မလို့တဲ့ကိုယ့်ရဲ့ပတ်ဝန်းကျင်မတန့်ရှင်းတာအပြင်ယဉ်အန္တရာယ်လည်းရှိတယ်လို့ပြောချင်ပါတယ်တဲ့တန်တွဲမြို့နယ်မြို့တွင်းလူသွားလမ်း platform တွေပေါ်မှာတဲ့ကွန်ရဆိုင်တွေဖွင့်ထားပြီးတော့ဒီကွန်ရဆိုင်တွေအမိုးတွေမိုးထားတယ်ဟုတ်ကဲ့ဒီအမိုးတွေကတဲ့ platform ကိုကြော်ပြီးတော့ကားလမ်းပေါ်ထိရောက်နေတယ်ဆိုတော့လူအများကဒီ platform ပေါ်မှာသွားလို့မရဘဲနဲ့ကားလမ်းပေါ်မှာကားမသွားဘဲနဲ့လူသွားနေတယ်ဆိုတဲ့ပုံဖြစ်နေတာပေါ့နော်အဲ့ဒါကြောင့်မလို့လူတွေအတွက်ပါလူအများအတွက်ယဉ်အန္တရာယ်စိုးရိမ်နေရပါတယ်တဲ့ဆိုတော့ဒါကိုမျိုးအကောင့်ကနေပြီးတော့ဒီလိုမျိုးရေးသားပေးပို့ပါတယ်ရှင်အဲ့တော့ဒီကိုမျိုးဒီလိုမျိုးဆွေးနွေးလာတာကိုကျေးဇူးတင်ပါတယ်ရှင်နောက်ပိုင်းဆိုလို့ရှိရင်ဒီလိုမျိုးအကြောင်းအရာလေးတွေဆွေးနွေးမယ်ဆိုလို့ရှိရင်ဓာတ်ပုံလေးတွေနဲ့မှာတော့ကဖော်ပြပေးမယ်ဆိုလို့ရှိရင်ပို့ပြီးတော့သိလွယ်မြင်လွယ်တာပေါ့နော်ဟုတ်ကဲ့ရှင်နောက်ပိုင်းကျရင်ဓာတ်ပုံလေးတွေနဲ့ပါပေးပို့ဖို့အတွက်ဖိတ်ခေါ်ပါတယ်နော်ဆိုကြောင်းဆိုနိုင်လင်းအကောင့်ရှိတယ်ဗျဟုတ်ကဲ့ရှင်မင်္ဂလာပါခင်ဗျာတဲ့ကွန်ဝါချင်းရဲ့စိုးကျိုးတော့သိပါတယ်တဲ့ဒါပေမဲ့မဝါပဲတော့မနေနိုင်ဘူးဗျာတဲ့ဩစီကနေကြနေတော့ကိုသွေးစွန့်ပြစ်ကြရင်တော့ပဝင်းကျင်မငင်ညွမ်းတာပေါ့တဲ့ဒါလေးတော့အထူးဂရုပြုကြပါဗျာတဲ့ကွန်တကယ်ကြိုက်သူတွေကဖြတ်ဖို့မလွယ်ကြဘူးဆိုတာကျွန်တော်ကိုချင်းစာမိပါတယ်ဟုတ်ကဲ့ရှင့်ဟုတ်ကဲ့ဒါမှဦးသားကတော့ကွန်ရမစားပဲမနေနိုင်ပါပွဲကြိုက်တဲ့ကောင်နဲ့ဆိုတာလည်းမျိုးပါဟုတ်ကဲ့ရှင့်နောက်ဆုံးထပ်ဆိုတဲ့အကောင်ကတော့ကွန်စားတာမကောင်းမှန်းသိပါတယ်တဲ့ဖြတ်မရဘူးဖြစ်နေတယ်ဒီတော့ဘယ်လိုလုပ်မလဲတဲ့ဆိုတော့ကိုနေဆောင်နိုင်ဟုတ်ကဲ့ကိုနကကိုနေဆောင်နိုင်ပြောသားတဲ့ထဲမှာရှိတယ်ကွန်ကိုအရင်တုန်းကဆိုလို့ရှိရင်စားတာကဒီထုံးလေးတုတ်တယ်ပြီးတော့ကြတော့ကွန်လေးတစ်ဖက်နှစ်ဖက်နဲ့ပေါ့နော်အဲ့လိုမျိုးစားကြတယ်ဒါပေမဲ့နောက်ပိုင်းကျတော့ဒီဆေးရွက်ကြီးတွေအရန်များလာတယ်ဓာတုပိဒါပစ္စည်းတွေပါပါလာတယ်ပေါ့နော်ဟုတ်ကဲ့ရှင်အဲ့တော့အဓိကကတော့ဒီဆေးရွက်ကြီးတွေများလာတဲ့အတွက်ကြောင့်မလို့ကွန်စားတာရဲ့ဆိုးကျိုးတွေနောက်ဆက်တွဲဆိုးကျိုးတွေပေါ့နော်အများကြီးရှိပါတယ်ရှင်ဒီဆိုးကျိုးတွေကကွန်စားတဲ့လူတွေဒင်ကိုပဲထိခိုက်တာမဟုတ်ဘူးပေါ့နော်ဒီပတ်ဝန်းကျင်ကသူတွေကိုလည်းထိခိုက်ပါတယ်ရှင်အဲ့ဒီအကြောင်းရင်ဖွင့်ထားတာလေးကိုလည်းကြည့်ရှုကြပါအောင်ရှင်အခဲလေးကပါတဲ့ထုံးတက်ကနေပြီးတော့ကျွန်တော်ကြောက်တယ်နိုင်တယ်ဗောနော်ပြီးလို့ရှင်ဒီဆေးရွက်ဆေးကြီးတွေကနေပြီးတော့ဟိုဘေးထွက်ဆိုးကျိုးဗောလူရဲ့ခန္ဓာကိုယ်အတွက်မကောင်းချင်းအရာဖြစ်နိုင်တယ်ဗောနော်နောက်ဆုံးကျွန်တော်ဒီတော့ဆိုရင်တော့ဗဇက်ကင်ဆာထိတော့ဖြစ်နိုင်လို့တော့ကျွန်တော်ကြားပူပါတယ်ကွန်စားရင်တော့အဲ့ဒီကြောက်ကတ်တွေပါဖြစ်တာကြောက်တယ်တာတွေပါတော့ကြားလို့ရှိရင်အဲ့လိုတော့ကြားပူပါတယ်အန်တီအမျိုးသားချိန်တုန်းကသူကကားလည်းမောင်းနေနောက်အပြင်လုပ်ငန်းတွေလုပ်တဲ့ခါသူကကွန်စားတယ်အန်တီကအမြဲတမ်းပြောတယ်ကွန်မစားဖို့ဟိုဆိုဒါမဲ့လို့စားမိတဲ့အတွက်သူဆွဲသွားတာပေါ့ဆွဲသွားတဲ့ခါအန်တီကအမျိုးပြောလို့မရဘူးအခုတော့ဥမာကြီးကန်ဆာဖြစ်တာကိုခွဲစိတ်ပြီးတော့ကုထားလို့ကောင်းသွားပြီသူလည်းဒီကွန်စားလို့သူဖြစ်တယ်လို့အန်တီကလည်းတထစ်ကြဒါကွန်စားလို့ဥမာကြီးကန်ဆာဖြစ်တယ်လို့အန်တီကသူ့ကိုပြောခဲ့တဲ့အတွက်ကြောင့်သူလည်းမစားတော့ဘူးအန်တီသားအခုဒီစားနေတုန်းပဲပြောရတာပြောလို့ကိုမရသေးဘူးအဖေမှဖြစ်တဲ့ကြောင့်သားမှလည်းဖြစ်နိုင်တယ်ဒါကဖြစ်တယ်လို့ပြောတာဒါပေမဲ့အဲ့လိုမျိုးပေါ့နော်လူဆိုတာတကယ်ယောဂဖြစ်လာမှသူကအသိရှိလာအဲ့လိုမျိုးတားကိုလည်းပြောနေရတာဟုတ်ကဲ့ရှင်ကိုနေဆောင်နိုင်ဒါကတော့ဒီကွန်စားတဲ့အတွက်ကြောင့်မလို့ကွန်စားတဲ့သူတင်
ဒီဆိုဂျိုဖြစ်တာမဟုတ်ဘူးပေါ့เนาะကျန်တဲ့သူတွေလည်းဆိုဂျိုဖြစ်တယ်ဆိုတဲ့အကြောင်းလေးပြောပြတာပါဟုတ်ပါဘူးဒီဟာဘောလေဟိုအမျိုးသမီးဆိုလို့ရှိရင်သူရောက်ကြအကြောင်းပြောတာเนาะသူရောက်ကြဟုတ်ကဲ့သူရဲ့ตาလေးပါဆွဲဆွဲသွားတယ်ဟုတ်ကဲ့ရှင့်เนาะသူကတော့အဖြစ်ချသူကတော့ဒါကွန်းကြောင်ဖြစ်တယ်လို့သူကတော့ခံစားရတယ်ပေါ့เนาะဟုတ်ကဲ့ရှင့်အဲ့လိုပြောပါတယ်နော်ကနေဖောကကွန်စားခြင်းဟာတဲ့လူကိုဒုက္ခပေးရုံတတ်တတ်တယ်မဟုတ်ပါဘူးတဲ့ပဝင်းကျင်ကိုလည်းညစ်ပေးစေပါတယ်တဲ့ဟုတ်ကဲ့ကွန်းအစားပေါ့လေ PK တို့ချူချင်းတို့ငုံတဲ့အကျင့်လေးပြောင်းပြီးတော့အလေအကျင့်လုပ်ရင်ကောင်းမယ်ထင်ပါတယ်တဲ့ဒါကကျွန်တော်တို့နော်ကလက်ဖောပြောတာပေါ့နော်ဟုတ်ကဲ့ရှင့်ဟုတ်ကဲ့ဆိုတော့ဒီမှာလည်းဟိုကြော်ကြော်ချေးတဲ့ဟုတ်ကဲ့ရှင့်ကိုရထဲတဲ့ကြံတဲ့ငိုးရည်ဆေးဝါးကိုဘာကြောင့်အစိုးရကဥစားပေးအနေနဲ့ဘာဖြစ်လို့မကင်တွေ့ကြတာလဲတဲ့ကိုနေစနိုင်ပြောကြပေးစီလိုပါတယ်သိယုံတက်တက်ပါခင်ဗျာသိယုံတက်တက်ဆိုတာကျွန်တော်တို့ပါပါတယ်ဒီဟိုထဲမှာလည်းကျမ်းမာရေးကျွန်တော်တို့ဒီညီလာခံမှာလည်းเนาะပါပါတယ်သူကဆက်လိုက်ပါတယ်ကိုရပါတယ်ဒါပေမဲ့ဒီကိုတော့ဆေးကြီးအကြောင်းနဲ့စပြောတော့လေသူကဒီဘက်ကိုရောက်သွားတာပါဟုတ်ကဲ့ရှင်အဲ့တော့ဒီမှာ quality ဆိုတဲ့အကောင့်ကနေကတော့မသိတာနဲ့ကိုနေဆောင်နိုင်ရည်တဲ့ကိုညာကိုပညာအခုလိုမျိုးပညာပေးနေတယ်လို့ပဲအရက်ဘီယာဆက်လိုက်မူရစ်ဆေးစိတ်ကြွားစေနှလုံးသုံးလုံးဘောလုံးစတာတွေလည်းရှိနေသေးတယ်နော်တဲ့တိုင်းပြည်တိုးတက်ဖို့ဆိုလို့ရှိရင်နိုင်ငံသားတိုင်းဟာကျန်းမာကြဖို့နဲ့ကျန်းမာရေးစီးပွားရေးလူမှုရေးတွေကိုထိခိုက်စေမဲ့အရာမှန်သမျှရှောင်ရှားနိုင်လေကောင်းလေပါပဲတဲ့ကျွန်တော်ကတော့မကွေးတိုင်းဒေသကြီးတောင်တွင်းကြီးမြို့မောင်းတိုင်နှစ်ရက်ကွက်ကပါတဲ့ဟုတ်ကဲ့ဟုတ်ကဲ့ကျွန်တော်ဒီမှာ9ရက်2ရက်ရှားကုန်းရွာလေးရဲ့ဒီအတော့ဟာအဲ့လိုမျိုးဖိုင်းဖိုင်းနဲ့တော့လွမ်းသွားတယ်လွမ်းသွားတယ်ဟုတ်ကဲ့ဟုတ်ကဲ့ခရကတဲ့ကွန်းဆိုတာကလည်းကျွန်တော်တို့လူမဖြစ်ခင်ကတည်းကရှေးလူကြီးတွေစားသုံးနေကြတာဒီနေ့ထိတိုက်ပေါ့ကွန်းကတဲ့အမှန်တကယ်ဆိုရင်ကင်ဆာရောဂါကိုဖြစ်စေနိုင်ပါတယ်တော့အကောင်းဆုံးကတော့ကွန်းကိုမစားတာအကောင်းဆုံးပါခုခေတ်လူငယ်ចောင်းသားတွေကစပြီးတော့ကွန်းစားနေတာကိုတွေ့နေမြင်နေရတော့စိတ်မကောင်းတော့ဖြစ်မိပါတယ်ကျွန်တော်အသေးတဲ့25နှစ်ရှိပါပြီဟုတ်ကဲ့ကျွန်တော်သူ့စာကိုဖတ်ပြကျွန်တော်အသက်က25နှစ်မဟုတ်ဘူးနော်နှစ်နဲ့မျှပါဘူးကျွန်တော်အသက်25နှစ်ရှိပါပြီတဲ့ကွန်းဆိုတာဘာမှမသိသေးဘူးလေစားလည်းမစားဘူးကွန်းစားရင်သွားတွေပါပျက်စီးတတ်တယ်လို့ယောဂါကိုလည်းဖိတ်ခွာရောက်ပါတယ်ဒါကြောင့်လေကွန်းမစားတာအကောင်းဆုံးပဲလို့ကျွန်တော်ပြောချင်ပါတယ်သူကတော့အဲ့လိုမျိုးနော်ဟုတ်ကဲ့ဒီမှာဖတ်သေးဆိုတဲ့အကောင်းကတော့သူကတော့လူရင်းတူရှင်လေးပေါ့နော်ကွန်းစားတာတငယ်ချင်းတယောက်ထုံးပေါက်ပြီးတော့ကင်ဆာဖြစ်နေတာပါတဲ့အခုကုတာနေတာငွေကုန်ပြီးတော့ယောဂါမပြတ်ဘူးဖြစ်နေပါတယ်တဲ့သူကတော့လူရင်းတူရှင်လေးသူဖြစ်ပျက်ခံစားနေရတဲ့ဟာလေးကိုလာပြောပြတာပေါ့နော်ဟုတ်ကဲ့ကိုနေဆောင်နိုင်တေတာတို့ဒီ Top 2 DVB Live လွှင့်တဲ့အချိန်မှာဆိုလို့ရှိရင်အများတန်းလာပြီးတော့အားပေးတဲ့ဒါမှမဟုတ်တေတာတို့တွေကိုလာပြီးတော့မြတ်တာပို့ပေးနေတဲ့ဖုံဖုံတပါးရှိတယ်ပေါ့နော်တေတာတတိထားမိတာဒီလွှင့်တိုင်းမှာလာပြီးတော့အားပေးနေတယ်အရှင်ကောဒိညပါအော်အဲသူကတော့ဟုတ်ကဲ့ပါခင်ဗျာတဲ့ဆိုတော့အဲ့ဒါဖုံဖုံလဲကွန်ဆာလာတော့မသိဘူးနော်ဟိုဖုံတော်ကြီးတော်တော်များများကတော့ကွန်ဆာကြတယ်ဆိုတော့ဟုတ်ကဲ့ဆိုတော့ဒီမှာဟုတ်ကဲ့ရှင့်ဒီမှာဖះပေါ့အော်တင်ပါဖះတင်ပါဖះအဲဒီမှာဖြိုးသူဆိုတဲ့အကောင့်ကတော့ကွန်ဆာတက်တဲ့သူတွေအတွက်ကျန်းမာရေးထိခိုက်စေတယ်လို့ပဲမိမိပတ်ဝန်းကျင်ကိုလည်းအလွန်အကြီးတန်းစေပါတယ်တဲ့တချို့ဆိုလို့ရှိရင်တွေ့တဲ့နေရာမှာဥပမာဆေးရုံတို့ယုံတို့လှေကားအတက်အစင်းတွေမှာကွန်တတွေးတွေကိုစီးမဲ့ကမ်းမဲ့နဲ့ထွေးကြပါတယ်တဲ့ကွန်ရဆိုတာမီယိုဖလာရှေးခစ်ကလေးကစားလာကြပြီမဲ့လို့ကျွန်တော်တို့ဘိုးဘွားတွေခစ်တုံးကဆိုရင်ခုနကကိုနေဆောင်နိုင်ပြောသလိုပေါ့ကွန်ရရဲ့ကွန်သီးရဲ့ထုံးနဲ့တဘာဝအတိုင်းဗမာဆေးလေးလောက်နဲ့ပဲစားတဲ့အတွက်ကြောင့်မလို့ယောဂဖြစ်ပွားမှုဟာအင်မတန်မှနည်းပါတယ်တဲ့ဒါပေမဲ့အခုခင်မာတော့ပြုပြင်ထားတဲ့ကွန်ဆာဆေးတွေကြောင့်မလို့ယောဂမျိုးစုံဖြစ်ပွားစေနိုင်ပါတယ်တဲ့ဒါကြောင့်မလို့ကွန်ဆာတာဟာဘယ်သူမှအကျိုးမရှိတဲ့အတွက်ကြောင့်မလို့ဒီကွန်ဆာတာကိုရှောင်ကျင်ကြဖို့အတွက်သူကိုယ်တိုင်ကလည်းထောက်ခံပါတယ်တဲ့။ဩ။ဟုတ်ကဲ့ရှင်။ဒီ Facebook မှာ live လာပြီးတော့လွှင့်နေတဲ့အချိန်မှာလာပြီးတော့ဆွေးနွေးနေတဲ့သူတွေရှိပါတယ်။အဲ့ဒီတဲကအောင်မြတ်ဆိုးဆိုတဲ့အကောင့်ကတော့ကိုညာစားတာတဲ့မန္တလေးကလူတွေကိုပို့ပြီးတော့ပညာပေးတင်ပါတယ်တဲ့။လမ်းတစ်ပြမှာအ ਨੇ ဆုံးကိုညာဆိုင်တစ်ဆိုင်တော့ရှိပါတယ်ခင်ဗျာတဲ့။နောက်ကိုကိုကိုဆိုတဲ့အကောင့်ကတော့အခုလိုပညာပေးတာကျေးဇူးပါတဲ့ဆိုတော့ဒီကျွန်တော်ဒီကျွန်တော်တို့လာမင်းပေါ့နော်ဟုတ်ကဲ့ရှင်လာမင်းဆိုတဲ့အကောင့်တော့ဒီအကြောင်းနဲ့ဆွေးနွေးပေးတာကိုကျွန်တော်ကြိုးဆိုပါတယ်ခင်ဗျာကျွန်တော်ပါဝင်ပြည်သူအများဆွဲလန်းနေတယ်တဲ့သူလည်းစားတယ်ပေါ့ဗျာဟုတ်ကဲ့ပြောတာပေါ့ဆွဲလန်းနေပါတယ်တဲ့စီးပွားရေးလူမှုရေးပါထိခိုက်တယ်လို့ထင်မိပါတယ်ကုန်းကြောင်ပဲကင်ဆာဖြစ်နေတာနော်ကျွန်တော်ကိုယ်တိုင်ပဲတဲ့ဟိုပို့ခဲ့မြင်ခဲ့ပါတယ်များသောအားဖြင့်ပစောင်းကင်ဆာလေဗင်းကင်ဆာတွေဖြစ်တယ်လို့သိရပါတယ်ဆိုတော့ဒါကသူကတော့ကိုတို့လည်း
ဖြစ်တဲ့လူကိုမြင်ရတယ်ကိုရန်သူကိုရန်လည်းကောင်းအခုလေးဒီဆွဲနေလို့ဖြစ်နေတယ်ဟုတ်ကဲ့ရှင်ဟုတ်ကဲ့ဟုတ်ကဲ့ဒီမှာတောင်တွင်းသတင်းဆောင်နဲ့အဲ့ဒီအကောင့်ကနေလာရေးတာကတော့ចောင်းပေးအနီးနားမှာကစိုက်နေမှာတဲ့အလွယ်တကူဝယ်လို့ရနေတော့ခလေးတွေပါစားနေကြပါပြီတဲ့ဆိုတော့ဒါတကယ်လို့အဲ့လိုမျိုးဒါတွေကိုတွေ့တယ်ဆိုလို့ရှင်လဲဝိုင်းဝန်းပြီးတော့ဒါတားမြစ်ကြဖို့အတွက်ဒါအားလုံးမှာတာဝန်ရှိတာပေါ့လေနော်ဟုတ်ကဲ့ဟုတ်ကဲ့ရှင်အဲကိုနေစောနိုင်ကွန်တိပောင်းတဲ့စီ DBB ကသွားရိုက်ကူပြီးပြတာပေးပါတဲ့ဥဆုမြင့်အကောင့်ကပါရှင်ဟုတ်ကဲ့ဟုတ်ကဲ့ကိုနေစောနိုင်တရာတို့ဒီ Top Blue DBB အဖွဲ့သားဒီကဒီအပြင်မှာထွက်ပြီးတော့ဟိုရိုက်ထားတာလေးတွေရှိတယ်ဒီဥဆုမြင့်ပြောသလိုကွန်တိပောင်းတဲ့ဆိုင်မှာတော့သွားရိုက်ထားတာတော့မဟုတ်ဘူးပေါ့နော်ဒီကွန်နဲ့ပတ်သက်တဲ့ကွန်စားတဲ့သူတွေအဲမစားတဲ့သူတွေအားလိုက်တွေနဲ့ DBB တစ်ခုလုံးမှာရှိတဲ့ဟာပေါ့နော်အဲ့ဒီတွေကနေစုဆောင်ပြီးတော့ဘာလေးကိုဖွင့်ပြခြင်းလဲဆိုတော့ဒီကုန်းစားကြတယ်စားပြီးတဲ့အခါမှာအဓိကပြဿနာကခொနက်ကဒီယောဂအပြင်ဒီကုန်းစတွေးတွေကိုစိမဲ့ကမ်းမဲ့ထွေးတာပေါ့နော်တချို့ဆိုလို့ရှိရင်ကုန်းစတွေးမထွေးရဆိုတဲ့ဆိုင်းပုတ်ပေါ်မကူကိုကုန်းစတွေးတွေเนาะနောက်ပြီးတော့ခொနက်ကဖွင့်ပြသွားတဲ့ဗီဒီယိုဖိုင်မှာလည်းပါပါတယ်အဲ့ဒီမှာဒီယုံတို့ဆေးယုံတို့မှာဆိုလို့ရှိရင်လည်းလေကအတက်ဆင်းနေမှာကုန်းစတွေးတွေဒီဟာတွေဖြစ်နေပါတယ်ဆိုတော့အဲ့ဒီအကြောင်းရိုက်ကူးထားတာလေးရှိပါတယ်ရှင်အဲ့ဒါကိုကြည့်ရှုကြပါဦးเนาะကုန်းတွေကတော့မြောင်းတွေပိုက်တဲ့ထိုးတဲ့လူတွေရှိမှာပေါ့နော်ခုမှဆိုရင်တော့ဘယ်နေရာပြည့်ပြည့်ဘုံလေးတွေပေးထားတယ်လေအဲ့တည်းပဲထိုးတင်တာပေါ့ကိုထိုးတဲ့ဟာသူများမြင်ဟောပေါ့နော်အမျိုးမျိုးပေါ့စိတ်ထဲမှာအနှောက်အယှက်မဖြစ်အောင်ပေါ့အဲ့လိုပဲအန်တီကအဲ့လိုကားပေါ်ကနေပြီးတော့ခါတဲ့ကွန်ဆာတွေကိုလက်လွတ်စပဲထွေးတာတွေနန်းကကွန်ဆာတွေကွက်တွေတွေ့ရအစားအန်တီကအရှမ်းကိုမကြိုက်တာဒီတိုင်းပဲထွေးမှဒီလိုပလတ်စတစ်တိတ်တွေထည့်ပြီးတော့ထွေးရတယ်ဒီတိုင်းတွေးတာတော့မတူဘူးပေါ့ပလတ်စတစ်တွေထွေးတော့လူပြရတယ်လွယ်တယ်သူများလည်းဒုက္ခမဖြစ်ဘူးပေါ့လမ်းမပေါ်မှာရင်ပြီးလို့ရှင်ကျွန်တော်တို့ဟိုလေကားတောင်းလို့ပြီးလို့ရှင်ကားပေါ်နေလမ်းထွေးတာတို့ဟိုစီကမဲ့ပေါ့အဲ့ဒီဟာအများဆုံးကျွန်တော်တွေ့ရပါတယ်ကိုယ်အရင်ကြိုက်တဲ့လူတွေရှိပါတယ်တချို့ဆိုရင်သမင်းစားပြီးတိုင်းကွန်စားခြင်းနဲ့အဲ့လိုလူတွေဆိုရင်လည်းဒီကွန်စားပြီးတော့ဒီကွန်စတွေးကိုပေါ့နော်စနစ်တကျဖိဖို့အတွက်ပလတ်စတစ်လေးပြည့်ပြည့်တစ်ခုခုပေါ့နော်အထွေပြီးတော့တေချာထုတ်ပြီးတော့အမိုက်ပုံနဲ့တေချာထည့်ပေးခြင်းအဖြစ်ပေါင်းကျင်ကိုလည်းတန်ရှင်းစေပါတယ်အဲ့လိုကူညီပေးပါလို့လည်းကျွန်တော်တောင်းဆိုချင်ပါတယ်ဗျာဟုတ်ကဲ့ရှင်အခုဒီ Talk to DBB အဖွဲ့သားတွေနဲ့ DBB ဝိုင်းတော်သားတွေအပြင်ထွက်ပြီးတော့ဒီလိုမျိုးကွန်အကြောင်းရိုက်ကူးတဲ့အခါမှာဒီလိုမျိုးဖြေချပေးတဲ့သူတွေလည်းကျေးဇူးတင်ပါတယ်အခု live လွှင့်နေတဲ့အချိန်မှာလာရောက်ဆွေးနွေးနေတဲ့သူတွေအားလုံးကိုလည်းကျေးဇူးတင်ပါတယ်ဟုတ်ကဲ့ရှင်ဒီမှာတယောက်ကလာရေးထားတာကိုအောင်စောဆိုတဲ့အကောင့်ကပေါ့နော်သူကတော့အလွယ်တကူရောင်းနေကြတာစိတ်မကောင်းစရာပါတဲ့နော်ဆိုတော့တကယ်ဆိုလို့ရှင်ဒီနေ့စီစဉ်မှာလေးကွန်းရာရောင်းတဲ့သူတွေရဲ့အခက်အခဲတွေပါလာပြီးတော့ဆွေးနွေးနိုင်လို့ရှင်တော့ပိုကောင်းတာပေါ့နော်တစ်ဖက်သေးဟိုဟာမဖြစ်နေဘူးပေါ့နော်ဒါတော့ကျွန်တော်တို့ကဒီကျမ်းမာရေးအရာကိုခုနကနှစ်စဉ်ဒီဆွေးရွက်ကြီးကြောင့်ဆွေးရွက်ကြီးမှာပါတဲ့ဆွေးရွက်ကြီးတွေထည့်တဲ့မျိုးစုံတော့နော်ဟုတ်ကဲ့ဟိုဒါတို့ပေးရလဲပါမယ်နီးမန်လမ်းမမဟုတ်တာလဲပါမယ်ဒါကြောင့်နှစ်စဉ်တစ်စဉ်လူ6000ဆုံးရတယ်ဆိုတာဒါနည်းတဲ့ကိန်းကဏ္ဍမဟုတ်ဘူးဟုတ်ပါတယ်ဒါကြောင့်လေဒါဟိုကျွန်တော်တို့ကဒီတကက်ကိုပြောရတာပါဟုတ်ပါတယ်ဟိုခုနစီးပွားဘာညာကိုဒီလိုပြည့်အောင်ဘာညာပြည့်ထိခိုက်တဲ့ဆေးလိုတဲ့ဆန္ဒလည်းမပါဘူးမပါပါဘူးရှင်အဲ့တော့ဒီမှာမာယာဆိုတဲ့အကောင့်တော့ပြောတယ်ဟုတ်ကဲ့ကွန်းရနဲ့အရဲ့တဲ့အဲ့ဒီကုစလုံးကဂျမ်းမာကြီးပဲជីជីအိမ်တဲအိမ်လူတယောက်ရဲ့ဝင်ငွေထွက်ကိုအိုးအဆိုးဆုံးပေါ့နော်ဟုတ်ကဲ့ဖြစ်စီတဲ့အရာတွေပါပဲအဲ့လိုဖြစ်နေတာပေါ့နော်ဟုတ်ကဲ့အဒီလိုရအောင်ပို့ပေါ်တန်တွေးသူများအဖို့တော့လာခြင်းအနည်းလေးမလာခြင်းအဝေးကြီးပေါ့ဆိုသလိုကို့အကြိုက်လောက်ရပြီဆိုရင်မုံမြင်လင်းမြင်ဆူရမလို့ဖြစ်နေတယ်တဲ့ဟုတ်ကဲ့သူကတော့ဒါကိုသိတတ်ရင်တော့ကောင်းတော့ပေါ့မသိတတ်ဘူးဒါကိုပဲကြိုက်နေလဲဆိုရင်တော့လေသူကပြောလို့မရဘူးဖြစ်နေတာပေါ့နော်မတတ်နိုင်ဘူးပေါ့နော်ဟုတ်ကဲ့ရှင်ကိုနေတော့နိုင်အခုဒီမှာ live လွှင့်နေတဲ့အချိန်မှာဒါနောက်ဆုံးဖတ်ကြားပေးမယ့် comments လေးပေါ့နော်ဟုတ်ကဲ့ရှင်အဲ့ဒါကတော့ဟန်ဇော်ကနေပြီးတော့ရေးသားပေးပို့ထားတာပါရှင်အမသေးတာရေးတဲ့ကွန်ရဆိုင်တွေကိုအခွန်ကောက်လိုက်မယ်ဆိုရင်ကွန်စားတဲ့သူတွေနဲ့ကွန်ရဆိုင်တွေ short ကြနိုင်မှာပါတဲ့ဟုတ်ကဲ့ဒီဟာဒီ comments လေးကိုဘာလို့တေတာနောက်ဆုံးမှဖတ်ပေးတာလဲဆိုတော့လေရှေ့တပတ်မှာတေတာတို့ဆွေးနွေးဖို့အတွက်ရွေးချယ်ထားတဲ့အကြောင်းအရာလေးရှိတယ်ဟုတ်ကဲ့ဟုတ်ကဲ့အဲ့ဒီအကြောင်းအရာကကျွန်တော်တို့စားသောက်ဆိုင်တွေတို့လို့ရှင်ဒီကျွန်တော်တို့စားသုံးခွန်ဆိုရှိတာပါဟုတ်ကဲ့နောက်ပိုင်းကျတော့ကျွန်တော်တို့900ခိုင်နှုတ်ဆက်တတ်မှာပြီနော်900ခိုင်နှုတ်ပေးရမယ်ဟုတ်ကဲ့တချို့ဆိုင်တွေကတော့ဒီစားသုံးခွန်ကောက်တယ်ဟိုဒဇေကောင်းမကတ်မကတ်ဘူးဟုတ်ကဲ့ဆိုတော့ကောက်ထားတယ်လို့စားသုံးခွန်တော့ယူထားလိုက်ပြီးတော့ဒဇေကောင်းမကတ်ဖို့ဆိုလို့ရှိရင်ဒီငွေကနိုင်ငံတော်ရှိရောက်မသွားတော့ဘူးဟုတ်ကဲ့တော့နိုင်ငံတော်အများကြီးနစ်နာနစ်နာပါတယ်
င်္ဂလာပါရှင်ဒီနေ့အစီအစဉ်မှာဆွေးနွေးမယ့်အကြောင်းအရာကတော့နောင်တမရအောင်ကိုရလို့ရှောင်းစောင့်ဖို့နေပေါ့နော်ကျောင်းဆန်းစီတိုက်တွန်းထားတဲ့အကြောင်းအရာပါလေနောင်တမရအောင်ကိုရကိုရှောင်းဆိုတဲ့အကြောင်းကိုဆွေးနွေးသွားမှာဖြစ်ပါတယ်ဒီနေ့အစီအစဉ်မှာဆွေးနွေးပေးမယ့်သူကတော့တေရာနဲ့အတူကျွန်တော်နေစုံနိုင်ငံလက်ပါဝင်ကိုကြီးတင်ဆက်ဆွေးနွေးတော့မှာဖြစ်ပါတယ်ဟုတ်ကဲ့ရှင်ခုနကကိုနေစုံနိုင်ပြောလိုက်တဲ့အထက်မှာဆိုလို့မင်္ဂလာပါရှင်ဒီနေ့အစီအစဉ်မှာဆွေးနွေးမယ့်အကြောင်းအရာကတော့နောင်တမရအောင်ကိုရလို့ရှောင်းစောင့်ဖို့နေပေါ့နော်ကျောင်းဆန်းစစ်တိုက်တွန်းထားတဲ့အကြောင်းအရာပါလေနောင်တမရအောင်ကိုရကိုရှောင်းဆိုတဲ့